အခု review လုပ်ပြီးမှဖက်နိုင် idea ကို Nike ကအရန်ရိုးရှင်းလို့နေဆိုပြီးတော့ reject လုပ်ခဲ့ဘူးလေအဲ့လို reject လုပ်ခဲ့လို့လေကိုယ့်ဘောက်ကို company ထောင်ပြီးတော့ဖန်တီးခဲ့တာအခုဆိုရင်အဲ့ company က15 billion လောက်တန်ကြီးရှိနေပြီဖက်နက်နာမည်ကတော့ on ဖြစ်ပြီးတော့ကျွန်တော် review လုပ်ပြီးမှတော့သူတို့ရဲ့နာမည်ကြီးဖက်နက်ဖြစ်တဲ့ Cloudtip ကိုမှ Spain ကနာမည်ကြီး fashion brand တစ်ခုဖြစ်တဲ့ Louis Vuitton နဲ့ collaboration သူတို့နဲ့မိတ်ဆက်ထားတဲ့ Cloudtip 2.0 sneaker ဖြစ်ပါတယ် review မစခင်မှာဒီဖက်နက်ရဲ့ on နဲ့ပတ်သက်တဲ့အကြောင်းလေးကျွန်တော်နည်းနည်းပြပြပေးချင်ပါတယ် on ကို Switzerland နိုင်ငံသား Olivier Bernard လို့ခေါ်တဲ့ World Champion Triathlete Dual Athlete က2010မှာတငယ်ချင်း2ယောက်နဲ့တူတူစပြီးတည်ထောင်ခဲ့တယ် Olivier idea ဖက်နက်ကိုတိမ်ပေါ်မှာ on cloud ရောက်နေတဲ့ခန်းစားချက်ကိုရကျင်လို့သူ့အိမ်က channel မှာရေလောင်းတဲ့ပိုက်ကိုဖက်နက်ရဲ့အောက်ဆုံးမှာကပ်ပြီးတော့စမ်းပြီးတော့စီးကြည့်တာနေစခဲ့တယ်ဒီတိမ်ပေါ်မှာလမ်းလျှောက်နေရဆိုခံစားရမယ့်ဖက်နက် prototype ကို Nike ကို pitch လုပ်ခဲ့ပေမဲ့အငင်းခံခဲ့ရတယ်အဲ့ဒီနောက်မှာတငယ်ချင်း2ယောက်နဲ့အတူတူခုနက running on cloud ဆိုတာကိုယူပြီးတော့ on ဆိုတဲ့နာမည်နဲ့ဖက်နက်ကုမ္ပဏီကိုစတင်တည်ထောင်ခဲ့ပါတယ် on ဖက်နက်ကိုလူတွေစပြီးသတိထားမိပြီးသူတို့နာမည်ကြီးစေခဲ့တာတော့သူတို့ရဲ့ Sony ပညာအကြောင်းလို့ပြောပါမယ်ဖက်နက် cloud tech လို့ခေါ်တဲ့ဒီပညာနဲ့ Sony တွေကတခြား running shoe တွေနဲ့မတူဘဲနဲ့အတုံးလေးနဲ့လုပ်ထားတယ်ဖက်နက်စရောက်ပြီးတိတ်မကြခင်မှာပဲ tennis legend ဖြစ်တဲ့ Roger Federer က on ဖက်နက်ဝတ်တာကိုအားလုံးသတိထားမိလာကြပြီးတော့ Federer ကလည်း on company ကိုပါ invest လုပ်လာခဲ့တယ်အခုဆိုရင်သူက on ရဲ့ 3% ပိုင်တဲ့ investor တယောက်ဖြစ်လာပါပြီFederer ကသူ့ရဲ့ image နဲ့ marketing ဘက်မှာအများကြီးတာဝန်ယူထားသလိုဖက်နက်ရဲ့နည်းပညာပိုင်းမှာလည်းပါဝင်ပတ်သက်နေတယ် tennis လို့တထေးအားကစားရဲ့ legend ပါဝင်ပတ်သက်ထားတဲ့ဒီဖက်နက်ကအပြေးဖက်နက်လို့စတင်ခဲ့ဆိုပေမဲ့နောက်ပိုင်းမှာဒီဖက်နက်က lifestyle ဖက်နက်တင်အနေနဲ့ပုံမအောင်မြင်လာခဲ့တယ်မှတ်မှတ်ရလွန်ခဲ့တဲ့2နှစ်တောင်ဆိုကျွန်တော် Switzerland သွားတော့ Europe သွားတော့ဆိုရင်ဒီအကုန်လုံးကြီးပဲဒီ on ဆွဲဖက်နက်ကိုဝတ်ထားကြရပါတော့အဲ့မှာကျွန်တော် on ကြောင့်တေချာမသိဘူးဒါပေမဲ့ဒီဖက်နက်ကိုဒီ Europe ဘက်မှာတော်တော်လေးဝတ်တာတော့သတိထားမိတယ်အခုဆိုရင်ကျွန်တော်တို့ Europe ဘက်တွေမှာမဟုတ်ပါနဲ့ပေါ့နော်ဒီ Thai ဘက်တွေမှာဆိုတော့ကျွန်တော်တို့ဒါအရန်မြင်ရညားလာတဲ့ဖက်နက် brand တစ်ခုဖြစ်လာပြီအရန်လည်းအောင်မြင်လာတဲ့ဒါ running shoe lifestyle shoe brand တစ်ခုအနေနဲ့ဒါဖြစ်လာပြီးတော့ပြောလို့ရပါတော့။ on ရဲ့ထူးခြားချက်ကကြတော့ဒီအားကစားသမားတယောက်ကဒီအားကစားအတွက်ရည်ရွယ်ပြီးထုတ်ခဲ့တဲ့ brand ဆိုပြီးတဖြည်းဖြည်းတော့ lifestyle brand တစ်ခုကိုပြောင်းလာရပါတော့။ဝတ်တဲ့သူတွေကလည်းအားကစားသမားတွေပဲဆိုတာထက်ပေါ့နော် lifestyle မှာဝတ်ဖို့နေ့တိုင်းဝတ်ဖို့ daily ဝတ်ဖို့အတွက်သုံးတဲ့လူတွေကပိုများတာကိုကျွန်တော်ပို့ပြီးတော့သတိထားမိတယ်။ on ကိုယ်တိုင်ကလည်းဒီအားကစားဘက်ကို push နေရတဲ့ပေါ့နော်ကျွန်တော်အခု review လုပ်ပေးမဲ့ဒီ Louis Vuitton နဲ့ collaboration ဆိုလဲဒါ fashion house နဲ့ collaboration လုပ်ထားတယ်။အခုဒီဖက်နက်ပြီးရင်နောက်ထပ် review ထပ်လုပ်ပေးမဲ့ဒီ on ရဲ့ Kit နဲ့ collaboration cloud zone ဖက်နက်ဆိုတယ်တရားလုံးသိတဲ့အတိုင်း Kit ဆိုတဲ့ဒီ clothing brand နဲ့ collaboration လုပ်ထားဖြစ်တဲ့အတွက်ဒီဖက်နက် brand company ကိုယ်တိုင်က lifestyle ကိုပို့ပြီးဦးတည်သွားနေအောင်ကျွန်တော်မြင်ရတယ်ပေါ့နော်အဲ့တော့ကျွန်တော်စကားရေးတိတ်အများကြီးပြောတော့ review လေးစလိုက်အောင်ဒီ collaboration က luxury fashion house နဲ့ on နဲ့ collaboration ဖြစ်တဲ့အတွက်တော်တော်လေးဒီဖက်နက် packaging တွေအားစပြီးဘူးတွေဆက်တေချာလေးလုပ်ထားကျွန်တော်တွေ့ရတယ်ကျွန်တော်ဒါ shopping bag ကစပြောမှဆိုရင် Louis Vuitton နဲ့ on နဲ့ဒါ co brand တွေကိုထည့်ထားတော့မှအားလုံးသိကြတယ်အားလုံးအခုဒီရက်ပိုင်းမှာဒီနှစ်ပိုင်းမှာအရင်ခေတ်စားနေတာ Louis Vuitton ambigram ပေါ်မှာ on logo ကတွဲပြီးတော့ co brand နဲ့လုပ်ထားတာလေးကိုတွေ့ရတယ်ပေါ့ကျွန်တော်ဒီ logo လေးတော်တော်လေးသဘောကျတယ်နောက်ဒါကတော့ခုနဟိုတစ်ခေါက်ကျွန်တော် Salomon နဲ့ဖက်နက်တောင်းရတယ်ကျွန်တော်ပြောဖို့ရအခုနောက်ပိုင်းမှာဒီ running ဖက်နက်တွေ running brand တွေကဒီအညူရောင်ဘူးပဲသုံးလာကြတော့တွေ့ရပါတော့ဒီမှာဒီဖက်နက် collaboration မှာဆိုကျွန်တော်ဒါအညူရောင်ဘူးပဲသုံးထားတယ်ဒီမှာဒါထပ်ပြီးတော့ Louis Vuitton နဲ့ co brand တွေကိုထည့်ထားတယ်ပေါ့နော်ဒါထွေထူးဖက်နက်ဘူးကပြောစရာမရှိဘူး shopping bag အထဲမှာတော့ဒါ Louis Vuitton နဲ့ on ရဲ့ဒါ ambigram တွေကျွန်တော်ထည့်ထားတာတော့ဒါတွေ့ရတယ်ပေါ့နော်ဒီဟာလေးကိုပေါ်ကြတယ်ဒါတော့ Louis Vuitton tag တွေပေါ့နော်ဒီဖက်နက်က collaboration ဆိုပေမဲ့အရင်ဝယ်ရခက်တဲ့အထက်မှာတော့မပါဘူး website ကဝယ်လို့ရတယ်ဆိုင်နေလည်းဝယ်လို့ရတယ်ဒါပေမဲ့နည်းနည်းရဖို့တော့နည်းနည်းလေးဆိုင်နေမှာဆိုတော့ဝယ်ဖို့ခက်တယ်ပေါ့နော်ကျွန်တော်ဒီဖက်နက်ကိုရဖို့တစ်လကျော်2လလောက်တော့စောင့်လိုက်ရတာပေါ့နော်ဆိုတော့ဒီဖက်နက်ဘူးကတော့တိတ်ထွေထူးပြတာမရှိဘူးဒီဘူးကဒါ100% recycle cardboard နဲ့လုပ်ထားတာပေါ့နော်ဆိုတော့ Louis Vuitton နဲ့ collaboration ဖြစ်တဲ့အတွက် luxury fashion house တွေအတိုင်းပဲဒါဒီဖက်နက်အတွက်တီးတဲ့ dust bag လေးထည့်ပေးထားတယ် running shoe dust bag ထည့်ပြီးတော့နည်းနည်းကိုရည်ရအောင်ပေါ့နော်အဲ့မှာ tag မှာဆိုတာ Louis Vuitton နဲ့ ambigram လေးပါမယ်ဒါရတော့ပေါင်းချားတွေပါတယ်ညာတွေပေါ့နော်ဒါတွေတော့ထုံးစံတိုင်းပဲဒါ fashion brand တွေကဝင်မယ်ဆိုရင်ပေးတဲ့ပုံစံလေးပါတယ် and then ဒါကတော့ Louis Vuitton နဲ့ collaboration on Cloudtip 2.0 ဖက်နက်ဖြစ်ပါတယ်ဒီ Cloudtip 2.0 ဆိုတဲ့အတိုင်းပဲ Cloudtip 1.0 မှာတော့ Zendaya နဲ့သူတို့ဒီဖက်နက်ကိုမိတ်ဆက်ခဲ့ရပေါ့နော် 1.0 ကို2.0 ကျတော့သူတို့ဒါ Spanish luxury brand ဖြစ်တဲ့ဒါ Louis Vuitton နဲ့ collab လုပ်ပြီးတော့သူတို့ဒီဖက်နက်ကိုမိတ်ဆက်ခဲ့တယ်2.0 ဖက်နက်ကတော့ 1.0 နဲ့ရှင်ရင်သွားပြောင်းလဲထားတာလေးတော့ရှိတယ်ဒါပေမဲ့ 1.0 ကကျွန်တော်မှမရှိတဲ့အတွက်အရင်ကတော့ထွေထူးမပြောတော့ 2.0 ကအခုကျွန်တော်အမြင်အရပြောရမယ်ဆိုရင် Louis Vuitton နဲ့ collaboration လုပ်ထားရဆိုပေမဲ့ luxury vibe တော့နည်းနည်းလေးမှမရဘူးလို့ကျွန်တော်တော့ပုံမှန်နေပြောချင်တယ်ပေါ့နော်အဲ့တော့ Louis Vuitton ကိုကြိုက်တယ်
on နဲ့ဖက်နက်ကိုလည်းဝတ်ချင်နေတဲ့သူတွေဆိုတော့ဒီဖက်နက်ကဒါအသင့်တော်ဆုံးလို့ကျွန်တော်တို့ယူဆတယ်ဒါပေမဲ့ 22 luxury vibe ရကျွန်တော်တို့အတွက်နဲ့တော့ဒီဖက်နက်ကဝယ်စရာမလိုဘူးလို့ကျွန်တော်ထင်တယ်ပေါ့နော်ဒီဖက်နက်ကိုကျွန်တော်တို့အပေါ်ပိုင်းအောင်ကြည့်မယ်ဆိုရင်ကျွန်တော် recycle လုပ်ထားတဲ့ polyester နဲ့သုံးထားတယ်လို့ကျွန်တော်မြင်ရတယ်နောက် woven textile ပေါ့နော်ကျွန်တော်တို့ဒါ woven တို့ပါလို့ဆိုတာကတော့ဒါ luxury လောကမှာအသုံးနေကြဒါ textile တွေဖြစ်တဲ့အတွက်အဲ့လိုဖက်နက်အသားတွေကျွန်တော်တို့ဒီမှာထည့်ထားတာကိုကျွန်တော်မြင်ရတယ်ဒီဖက်နက်ရဲ့အပတ်တစ်ခုလုံးကဒါ recycle polyester နဲ့ woven textile ကိုအဓိကသုံးထားတယ်လို့ကျွန်တော်မြင်ရတယ်နောက်ဖက်နက်ရဲ့ဒီထိပ်မှာဆိုရင်ကျွန်တော်တို့ဒါ door guard တွေပါမယ်နောက်မှာဆို mat guard တွေလည်းပါတယ်ပေါ့နော်ဒီ cloud 2.0 မှာလည်းဒါ on ဖက်နက်တွေထုံးစံအတိုင်းပဲဒီ Swiss engineering ဆိုပြီးတော့ Switzerland နိုင်ငံရဲ့အလံလေးကိုထည့်ထားတာကျွန်တော်တွေ့ရတယ် branding အနေနဲ့ဆိုရင်ကျွန်တော်ဒီဘက်တစ်ချက်မှာဆိုရင် on ရဲ့ logo ပါမယ်ဒီဘက်မှာဆို Louis V logo ပါမယ်ဖက်နက်ရှာမှာဆိုရင်ကျွန်တော်တို့ဒါ on နဲ့ Louis V နဲ့နှစ်ခုပေါင်းထားတဲ့ ambigram လေးကိုထည့်ထားတာကျွန်တော်တွေ့ရတယ်အထက်မှာ insole မှာဆိုတော့ဒါ Louis V နဲ့ on co-brand တွေကိုသုံးထားတာကျွန်တော်တွေ့ရတယ်ပေါ့နော်ဖက်နက်နီးပညာတော့ cloud tech လို့ခေါ်တဲ့ဒါ signature နီးပညာဖြစ်တဲ့တိမ်ပေါ်မှာလမ်းလျှောက်နေရသလိုခံစားစေမဲ့ midsole နီးပညာကိုသုံးထားရပေါ့နော်ဖက်နက်ရဲ့ဒီနောက်က boot tab ကကြတော့ကျွန်တော်ဖက်နက်ဝတ်တဲ့ခါကျရင်လွယ်လွယ်ကူကူရှုပ်ရှုပ်ဝတ်လို့ရအောင်ဆိုပြီးတော့ဒါထည့်ထားတဲ့ boot tab တွေပါမယ်ဒီ boot tab မှာဆိုရင် Louis V နဲ့ on နဲ့ co-brand တွေကိုထည့်ထားတာကိုကျွန်တော်တွေ့ရမယ်ကျန်တာတော့ကျွန်တော်တို့ဖက်နက်ကထွေထူးပြောစရာမရှိဘူးဒီဖက်နက်ကိုကျွန်တော်လိုချင်ရတဲ့အကြောင်းရင်းဒီ on ဖက်နက်ကိုစီးပူးခြင်းနဲ့ပြီးတော့ကျွန်တော်ဒီထက်တရံထက်ပို့ပြီးတော့လေဝယ်ပစ်လောက်မယ်လို့ကျွန်တော်ယူဆတဲ့အတွက်ကျွန်တော်ဒါအမှတ်တရလေးလည်းဖြစ်သွားအောင်ဒါ Louis V နဲ့ collaboration လေးဒါရခဲ့တာဖြစ်ပါတယ်ဆိုတော့ဖက်နက် design wise ကတော့ကျွန်တော်သဘောကျတယ်ဒါပေမဲ့ဘယ်လောက်ထိမြစ်ပေခံမှာလဲဆိုတာကိုလည်းသိချင်တယ်နောက်ထပ်တစ်ခုကဒီအပေါက်တွေလည်းဂဲဝင်ဝင်ဘယ်လိုနေမလဲဆိုတာလည်းကျွန်တော်စိတ်ဝင်စားတယ်နောက်ထပ်သဘောကျတဲ့အချက်ကကျွန်တော်တို့ဒီဖက်နက် lace ကဒီထိတ်ဆုံးလေးမှာဒီခွင်းလေးမှာတော့ on logo လေးအသားလေးထည့်ထားတာတွေ့ရမှာဒီဘက်မှာမထည့်ထားဘူးဆိုတော့ဒီဘက်မှာထည့်ထားတာတွေ့ရတယ်အဲ့ဒါလေးသဘောကျတယ်ဖက်နက်ကဒါ flat lace ပဲအရင်ထွေထူးထူးရှုပ်ထွေးနေတဲ့ဒီပညာကြီးမှာပါဘူးအပေါ်ပိုင်းတစ်ခုလုံးလေးရိုးရှင်းတယ်ဒီ mid sole ကတော့ဒါထူထူလေးနဲ့ပေါ့နော်အဲ့တော့ on ရဲ့ဒီပညာဘယ်လိုရှိလဲဘယ်လိုဝင့်ရောဘယ်လောက်ကောင်းလဲဆိုတာလည်းသိချင်တဲ့အတွက်ဒီဖက်နက်ကိုဒါယူပေးခဲ့ပါတယ်ကျွန်တော်သိပြီးတော့ထွေထူးပြောစရာမရှိတဲ့အတွက် on feed video လေးချက်ရှိုးလိုက်ပါဒီဖက်နက်ကိုကျွန်တော်ဝစ်ကြည့်ရတာတော့ဟိုတက်တောင့်တက်တာဖြစ်တယ်ဟိုလိုမျိုးအရန်ကောင်းလိုက်တာအရန်စီးလို့ကောင်းလိုက်တာလောက်ထိတော့မဖြစ်သေးဘူးဘာလို့လဲဆိုတော့ကျွန်တော်လည်းဒါ daily wear တွေပိုင်းမှာမသုံးဘူးသေးတဲ့အတွက်ပေါ့နော်အကယ် daily wear တွေသုံးပြပြီးတဲ့ခါကျရင်တော့ကျွန်တော်အားလုံးနဲ့တူတူပြန် feedback လေးပြန်ပြောပြပေးခြင်းနဲ့ကျွန်တော်ဒီဖက်နက်ကိုလာမယ့်ခီးမှာဝတ်သွားဖို့ရှိတာဖြစ်တဲ့အတွက်ဝတ်ပြီးသွားတဲ့ခါကျရင်ဒီဖက်နက်ကfeedback ကိုကျွန်တော်အားလုံးနဲ့တူတူပြန်ပြီးပြောပြပေးပါမယ်ဆိုတော့ဒီဖက်နက်နဲ့ Salomon HC6 နဲ့ကျွန်တော်ဒီတစ်ခေါက်ခီးမှာယူသွားမှာဆိုတော့ဒီနေရာမှာဘယ်ဟာပိုကောင်းလဲဘယ်ဟာပိုပြီးတော့မိုက်လဲတန်ရှင်းရေးလောက်ရတာရောဒီဖက်နက်ကလုံးဝအဖြူကြီးနော်ဆိုတော့ဘယ်လောက်ထိတန်ရှင်းရေးလောက်ရလွယ်လဲမလွယ်ဘူးလဲဆိုတာလည်းကျွန်တော်အားလုံးနဲ့တူပြန်ပြောပြပေးမယ်ဒါပေမဲ့တက်တဲ့ဆန်ဆန်ကျွန်တော်ခုနကပဲပါဇက်ကပြောထား on ဖက်နက်ကိုတရံပဲဝယ်ပေးမယ်ဆိုပြီးဒါပေမဲ့ဒီဖက်နက်မရခင်မှာကျွန်တော်ခင်းနဲ့ on နဲ့ cloud ဆုံးကျွန်တော်ဝယ်မိတဲ့အတွက် on ကတော့2ရံဖြစ်သွားပြီပေါ့နော်ဆိုတော့ဒီဖက်နက်ရဲ့ review လေးကိုလည်းပြန်ပြီးတော့ဒီဝေးရတဲ့ feeling လေးကိုကျွန်တော်အားလုံးနဲ့တူပြန်ပြီး update လုပ်ပေးပါမယ်ဆုံးဖြတ်ကြည့်ပြီးတော့ကျေးဇူးများတင်ပါတယ်နောက်နေ့နောက်ထပ် video နဲ့ပြန်တွေ့ပါမယ်